ားလုံးပဲမင်္ဂလာပါရှင်ဆရာတော်ရဝိနွယ်အင်မရှင်ရှင်တဲကအရဟံဆိုတဲ့စာအုပ်လေးရဲ့အပိုင်း၃ကိုဖတ်ပြပါရစေရှင်ဗုဒ္ဓါနုတ္တိနဲ့ဉာဏ်ရည်တရားအားထုတ်တဲ့နေရာမှာဗုဒ္ဓါနုတ္တိကိုလွတ်လို့မရပါဘူးမဟာဝံကတန်ယုတ်အထာကတာတန်ထဝံပဲ1 3 9မှာဗုဒ္ဓါနုတ္တိကိုတရားအားထုတ်သူတွေအတွက်ကြံရည်နဲ့ဥပမာပေးတိုက်တွန်းထားပါတယ်။လူတယောက်ဟာကြံရည်ကြိတ်ဖို့ကြံချောင်းတွေထမ်းပြီးနှွေခေါင်ခေါင်မှာရှောက်လာပါတယ်။ကြံချောင်းတွေထမ်းရင်မောပန်းလာတော့တစ်ပင်ရိပ်အောက်မှာကြံချောင်းတွေခဏချပြီးနားပါတယ်။နားရင်နဲ့ထမ်းလာတဲ့ကြံကိုစုပ်ပြီးအမောပြေပါတယ်။ကြံစုပ်လို့အမောပြေတော့လိုရာခရီးကိုဆက်သွားသလိုတရားအားထုတ်တဲ့ယောဂီဟာလည်းတရားအားထုတ်လို့ကိုယ်ပင်မှန်စိတ်ပင်မှန်ဖြစ်လာတဲ့အခါစိတ်တွေငြင်းငွေ့လာတဲ့အခါအားထုတ်နေတဲ့ဝိပဿနာတရားကိုခိတရပ်ပြီးဗုဒ္ဓါနုတ္တိဉာဏ်ရည်ကိုတောက်ပေးရပါတယ်ဗုဒ္ဓါနုတ္တိဉာဏ်ရည်တောက်လို့စိတ်ပင်ပန်းငြင်းငွေ့မှုပျောက်သွားတဲ့အခါကြံထမ်းသမားလိုရာခရီးကိုဆက်သွားသလိုပဲမူလအားထုတ်နေစေဝိပဿနာတရားကိုဆက်အားထုတ်သွားရမှာပါဒါလဲမှတ်သားလောက်စရာဘုသူတာတစ်ခုပါပဲတရားအားထုတ်သူတိုင်းတွေ့ကြုံရတဲ့ဖြစ်စဉ်လေးတစ်ခုမို့ပါတချို့ကြတော့လဲတရားအားထုတ်လို့စိတ်ပင်ပန်းညှင်းဝေးလာရင်ဟင်းဆိုပြီးတပြင်းကြီးကိုချပြီးမူလကမ္မထံကိုမမှတ်တော့ပဲငုတ်တုတ်ကြီးဒီအတိုင်းထိုင်နေလိုက်တော့တာပါကိုချလိုက်တဲ့တပ်ပြင်းချင်းကိုဘေးကထိုင်နေတဲ့သူတွေတောင်ကြားလိုက်ရပါတယ်။ကိုဟာကိုတပ်ပြင်းချလို့နားလို့အားရပြီဆိုမှဟဲမဖြစ်သေးပါဘူးလေဆိုပြီးမူလကမ္မထံကိုပြန်အားထုတ်ကြတာပါ။စာရဲကအတိုင်းဆိုရင်တပ်ပြင်းချင်းချပြီးစိတ်လို့ကိုလို့နားရမှာမဟုတ်ပါဘူး။အားထုတ်လို့စိတ်ပင်ပန်းညှင်းဝေးလာရင်ဗုဒ္ဓါနုတ္တိဉာဏ်ရည်ကိုတောက်ပြီးအမောပြေရမှာပါအမောပြေမှမူလကမ္မထံကိုပြန်အားထုတ်ရမှာပါဒါတွေကတော့ဂုံတော်ပွားရင်စိတ်ချမ်းသာခြင်းနဲ့ဝိပဿနာအခြေခံတမာရီရခြင်းအကြောင်းတရားလေးတွေပါပုံတော်နှစ်ဂုံတော်ဂုံတော်ပွားတဲ့နေရာမှာပုံတော်ထက်ဂုံတော်ကအဓိကလို့ပြောတတ်ကြပါတယ်ကျေးဇူးရှင်ဆရာတော်အရှင်ဇာနကဘိဝင်သားကတော့ဖះရှင်ရဲ့ပုံတော်တပ်ပုံပေါ်တပ်ပေပုံဟာဘဂဝါဂုံတော်မှာပါတဲ့တိရိဖုံးတော်ပါပဲတဲ့ဆရာတော်ဖះကတိလောကဝိဇယမင်းကြီးရဲ့ဝတ္ထုကိုနမူနာတာရကပြထားပါတယ်တခါတုန်းကဖះလောင်းတော်ဟာတိလောကဝိဇယမင်းကြီးဖြစ်ခဲ့ဘူးပါတယ်ဒီလောကဝိဇယမင်းကြီးဟာဖះအမှုရှိတဲ့တန်ဃာတော်တွေကိုစိတ်ကူးနဲ့ပုံဖော်ပြီးရှ िख ိုးပါတယ်။နောက်ဝိဇယနာဆိုတဲ့အထက်ပေါင်းများစွာရှိတဲ့အကြောင်းတော်ကြီးကိုစိတ်ကူးနဲ့ဆောက်လိုက်ပါတယ်။ကျောင်းဆောင်ကြီးရဲ့မှာညက်စွာဖះထိုင်မှုရွှေပလင်းတန်ဃာတော်တွေထိုင်မှုအခင်းတွေရေအိုးတွေအခန်းတွေစသဖြင့်အကြောင်းတစ်ခုမှလိုအပ်တာတွေအကုန်ပုံဖော်လိုက်ပါတယ်။ပြီးမှဖះအမှုရှိတဲ့တန်ဃာတော်တွေကိုစိတ်ကူးနဲ့ပင့်ပြီးစိတ်ကူးနဲ့ဆွန့်ကပ်ပါတယ်။ဆွန့်ကပ်ရုံတည်းမကပါဘူး။တပားစီကို TC ဝရိတ်သင်္ကန်းသုံးတဲ့စီကိုလည်းစိတ်ကူးနဲ့လှူလိုက်ပါသေးတယ်။ဆွန့်စားပြီးတဲ့အခါကို့အခန်းကိုဝင်ပြီးနားစီပါတယ်။စံဝင်စားစီပါတယ်ကျောင်းဆောင်ရဲ့အရက်လေးမျက်နာမှာကြာမျိုး၅ပါးတဲ့တင့်တဲတဲ့ရေကန်ကြီးလေးခုကိုလည်းစိတ်ကူးနဲ့တီဆောက်လိုက်ပါတယ်ဘေးမှာပန်းဥယျာဉ်တွေကိုလည်းစိတ်ကူးနဲ့ပုံဖော်လိုက်ပါတယ်မင်းကြီးရဲ့ဆွမ်းကြွေးဘဲကိုရောက်လာတဲ့လူနဲ့ပြမအားလုံးကိုလည်းစိတ်ကူးနဲ့မိမိပြုလုပ်တဲ့ကုသိုလ်အဖို့ကိုအမျှပေးဝေလိုက်ပါသေးတယ်ဒီလိုနဲ့နေ့စဉ်နေ့တိုင်းစိတ်ကူးနဲ့ပုံဖော်ပြီးလှူးနေလိုက်တာတက်တန်းနဲ့အမျှပါပဲ
ဒီလောကဝိဇယမင်းကြီးဒေလွန်တဲ့အခါတာဝရင်သာနတ်ပြည်မှာဖြစ်ရပါတယ်တဲ့ပုံတော်ကိုအာယုံပြုတ်ပြီးကောင်းကျိုးရသွားတာပါဒီလောကဝိဇယမင်းကြီးရဲ့ဝိထုဟာတကယ်မှတ်သားစရာပါပဲစိတ်ကူးနဲ့ကြောင်းဆောက်စိတ်ကူးနဲ့ဆွမ်းကြွေးစိတ်ကူးနဲ့သင်ကန်းလူစိတ်ကူးနဲ့ရေစက်ချလူနဲ့ဗမာတွေကိုနေ့တိုင်းအမျှဝေတေလွန်တဲ့အခါနတ်ပြည်ရောက်သွားရတယ်ဆိုတော့အားနေတဲ့အခါလေးတွေမှာတောင်တောင်တွေးမြောက်တွေးတွေးမနေပဲဒီလောကဝိဇရာမင်းကြီးလိုစိတ်ကူးနဲ့လူနေလို့လဲရပါတယ်ရုပ်ပွားတော်တွေကတော့မြမပြည်သူတွေအတွက်တကယ်ကိုအားကိုအားထားရပါဘာဖြစ်လို့လဲဆိုတော့ရုပ်ပွားတော်ကိုဦးချလိုက်ရင်ပဲစိတ်ထဲကကြေနပ်မှုတစ်ခုခုကိုရသွားကြတာပါပြုတ်ွားတော်တွေကလည်းအရွယ်အစားမျိုးစုံပါစပားစိအရွယ်တိတိကလေးပြီးအတောင်50ကျော်အရွယ်ကြီးကြီးမားမားအထိရှိကြပါတယ်အဲ့ဒီလိုရုပ်ွားတော်အသေးအကြီးတွေဖူးတွေးရတဲ့အခါဘဂဝါဂုံတော်မှာပါတဲ့အနေမာဖုံးတော်နဲ့မဟိမာဖုံးတော်ကိုအာယုံပြုထားရပါမယ်အနေမာဖုံးတော်ဆိုတာကမြတ်စွာဘုရားရှင်ဟာအနုမျိုးမုံမြအလွန်သိငဲ့အောင်ဖန်ဆင်းပြီးပရိခယာ၈ပါးလွယ်မုံညင်းစိအတွင်းမှာဇင်းကြံကြွတော်မူနိုင်ပါတယ်မြတ်စွာဘုရားလက်ထက်တော်ကဘကဗြဟ္မာမင်းကြီးကိုကိုယ်ရောင်ဖျောက်ပြတဲ့ဖုံတော်မျိုးပါတကယ်လို့ရုပ်ွားတော်တေးသေးလေးတွေဖူးတွေ့ရတဲ့အခါမြတ်စွာဘုရားရှင်ရဲ့အနိမာဖုံတော်ကိုအာယုံပြုပြီးဩမြတ်စွာဘုရားရှင်ဟာအနုမျိုးလောက်ဖန်ဆင်းပြီးမုံညင်းစီထဲမှာတောင်ဇင်းကြံကြွနိုင်တယ်လို့ဆင်ခြင်ပြီးပူဇော်ရပါမယ်အဲ့ဒီလိုမှမဟုတ်ပဲဟဲဖခင်လေးကတည်တည်လေးပဲဆိုပြီးလက်အုပ်ချီုံလောက်ပဲမလုပ်ရပါဘူးအနေမှာဖုံးတော်ကိုအာယုံပြုပြီးပူဇော်ရမှာပါပုံတော်သေးလျင်အနေမှာပင်တွေးလျင်ပူဇော်ပါမဟိမာဖုံးတော်ဆိုတာကကိုရောဘုကိုပဂတိအနေထားထက်ကြီးမားအောင်ဖန်ဆင်းနိုင်တာပါမြတ်စွာဘုရားလက်ထက်တော်ကရာဟုလို့ခေါ်တဲ့အတူရိနာမင်းကြီးဟာခန္ဓာကိုယ်အလွန်ကြီးမားပါတဲ့အတူရိနာမင်းကြီးကမြတ်စွာဘုရားဂုံတရင်ကြားပြီးတိတ်ဖူးကျင်နေပါတယ်ဒါပေမဲ့သူကဘလို့အတွေ့ရှိတယ်လဲဆိုတော့လူသားဖြစ်တဲ့ဖះကိုငါသွားဖူးရင်ငါကငုံပြီးကြည်နေရလိမ့်မယ်လို့တွေးထင်ထားတဲ့အတွက်မသွားဖြစ်ပါဘူးမြတ်စွာဘုရားဂုံတရင်ကြီးမားတဲ့ကြီးမားလာတော့အစဉ်ပြေတယ်လို့ဖူးတာပေါ့လေဆိုပြီးမြတ်စွာဘုရားစီရောက်လာပါတယ်မြတ်စွာဘုရားရှင်ကမဟိမာဖုံးတော်နဲ့ခန္ဓာကိုယ်ကြီးမားအောင်ဖန်ဆင်းပြီးလဲလျောင်းအဖူးခန္ဓာတော်အတူရိနမင်းကြီးကမော်ဖူးပေမဲ့မြတ်စွာဘုရားရှင်ရဲ့အထက်ပိုင်းကိုမမြင်နိုင်ပါဘူးတဲ့ဒါကြောင့်အတောင်50ကျော်ရုပ်ွားတော်ကြီးကိုဖူးတွေ့ရတဲ့အခါမြတ်စွာဘုရားရှင်ရဲ့မဟိမာဖုံးတော်ကိုအာယုံပြုပြီးဩမြတ်စွာဘုရားရှင်ဟာအတူရိနမင်းကြီးကိုသူ့ခန္ဓာကိုယ်ထက်ကြီးမားအောင်ဖန်ဆင်းပြီးအဖူးခံခဲ့တာပဲလေလို့ဆင်ခြင်ပြီးဖူးမြော်ရပါမယ်ပုံတော်ကြီးလင်မဟိမာပင်တွေးလျင်ပူဇော်ပါတကယ်လို့ကိုယ့်အိမ်မှာရှိတဲ့ရုပ်ပွားတော်ဟာဆယ်လက်မလောက်ပဲရှိရဲဆိုရင်လဲဩမြတ်စွာဘုရားရှင်ဟာငါ့အိမ်နဲ့တပ်ပဲတပ်ပရတင်အောင်ဖန်ဆင်းပြီးသတင်းသုံးနေတယ်လို့ဆင်ခြင်ပြီးပူဇော်ရပါမယ်လူတွေရဲ့စိတ်ကခက်တော့ခက်သားပါစပားစည်းလောက်ရုပ်ွားတော်လေးဖူးတွေ့ရတဲ့အခါလက်အုပ်ချီယုံဥထယုံလောက်ပဲချဖူးကြပါတယ်။ဖះရုပ်ွားတော်အကြီးကြီးတွေတွေ့တဲ့အခါမှာတော့ပရိစိတ်ပရိယုတ်အဋိဌံဝင်စသဖြင့်အကြာကြီးဖူးလေးရှိကြပါတယ်။တကယ်တော့ရုပ်ွားတော်တွေဖူးတွေ့ရတဲ့အခါကြီးကြီးငယ်ငယ်တက်တော်ထင်ရှားမြတ်စွာဘုရားနဲ့တစိတ်သေးထားနိုင်အောင်စူးစမ်းရမှာပါ။တ
တခါတော့ငါရွာတရာမှာအမျိုးသမီးတစုရွာဦးချောင်းဆရာတော်ဖះကိုဖះတပည့်တော်တို့အထက်မြန်မာပြည်ဖះဖို့သွားမလို့ပါလို့ရှောက်ပါတဲ့ခရီးဝေးသွားရင်ရွာဦးချောင်းဆရာတော်ကိုရှောက်သွားကြတာရွာရဲ့ဓလေ့တစ်ခုပါဒီတော့ဆရာတော်ဖះကတိုးတိုးပြောကြပါဟာနင်တို့အိမ်မှာရှိတဲ့ဖះအာနာဇရာကြီးလို့ပြန်မိန်ပါတဲ့ဆရာတော်ဖះစကားကတွေးရင်တွေးသလောက်တာသွားတာပါဆရာတော်ဖះကမြတ်စွာဘုရားဝိမနဝိထုပါဏိတော်မှာဟောထားတဲ့ဂါထာကိုအခြေပြုပြီးမိန်ပုံရပါတယ်တိဋ္ဌေနနေဘူးတေဇာပိတမေစိတ်တံတမန်ဖလံစေတာပဏိတိဟေတုဟိတတ္တကိစ္စိန်သူကတိန်တတော်ထေရှားမြတ်စွာဘုရားရဲ့ပြိဋ္ဌိနိဗ္ဗာန်ဆံသွားတဲ့မြတ်စွာဘုရားရဲ့ကိုယ်စားရုပ်ပွားတော်တွေရေကိုတစိတ်ထဲထားနိုင်ရင်လူနတ်နိဗ္ဗာန်သုံးနံတော်ဂတိအကျိုးကိုရပါတယ်အဲ့ဒီလိုစိတ်ထားနိုင်ခြင်းကြောင့်ဒေလွန်တဲ့အခါသူဂတိဘဝကိုဧကန်ရောက်ပါလိမ့်မယ်လို့မြတ်စွာဘုရားကဟောပြထားပါတယ်ဒီသဘောလေးတွေကိုအာယုံပြုပြီးဘယ်ရုပ်ပွားတော်ပဲဖူဖူတတ်တော်ထင်ရှားမြတ်စွာဘုရားသည်အာယုံပြုနိုင်အောင်စိတ်ညွတ်နိုင်ရပါမယ်ဒီလောက်ဆိုဂုံတော်ပွားဖို့အတွက်အသင့်ဖြစ်နေလောက်ပါပြီဂုံတော်မပွားခင်ပရိကံဂုံတော်ပွားဖို့အစဉ်စဉ်လေးကိုစီနာလင်္ကာရနှစ်ကကျမ်းကပြထားတဲ့အတိုင်းလေးရေးပြသွားရအောင်ပါတခြားကျမ်းတွေကပွားဖို့အစဉ်လေးတွေရေးပြထားတာတွေလည်းရှိပါသေးတယ်နိဗ္ဗာန်တောင်းတဖြတ်ကိစ္စသီလယူစေပါစိတ်ငြိမ်ရာရှာခရိယာရွေးပါကျမ်းမိန်တာတေဘေးဆင်ခြင်းဤ6အင်းပြီးလျင်ပွားများပါ7ဂုံတော်ပွားတဲ့သူဟာပထမဆုံးဤဂုံတော်ပွားရသောကုသိုလ်ကောင်းမှုအဖို့ဘာကသည်နိဗ္ဗာန်ဤအထောက်အပံ့ဖြစ်ပါစေလို့နိဗ္ဗာန်ကိုဥစွာဆူတောင်းရပါမယ်။ဘယ်လန်းချောင်းမဲရှောက်ရှောက်ပန်းနိုင်ရှိဖို့လိုပါတယ်။နိဗ္ဗာန်ကတော့အဓိကပန်းနိုင်မှာ။လောကီကျိုးတွေကတော့ဆူမတောင်းလဲပြည့်မှာပါပဲ။နှစ်ပလိဘောဓကိစ္စချင်းငယ်ကိုဖြတ်ထားရပါမယ်။ဥပမာမိသားစုအတွက်ထမင်းချက်စရာ၊ဟင်းချက်စရာ၊ကော်ဖီဖျော်စရာရှိရင်ကြိုတင်လုပ်ထားရပါမယ်။မာစရာရှိတာပြောစရာရှိတာကြိုတင်မှားထားပြောထားရပါမယ်ကိုဂုံတော်ပွားနေတော့တော့ဘဲနာထားလဲစသဖြင့်လာမေးရင်အဆင်မပြေပါဘူးကို့အတွက်လဲဈေးတောက်စရာရှိရင်တောက်ထားရပါမယ်အောက်ထစ်ဆုံးခြေသေးလက်သေးညှက်စရာရှိရင်ညှက်ထားရပါမယ်ခေါင်းလျှော်စရာရှိရင်ခေါင်းလျှော်ထားရပါမယ်ဂုံတော်ပွားနေတော့ခေါင်းချလို့ကုန်နေပြန်ရင်လဲအစင်မပြေပြန်ပါဘူး3 5ပါးသီလယူရပါမယ်သီလရှိတော့စိတ်ကြီးဆိုတဲ့အတိုင်းသီလယူလိုက်ရင်စိတ်ကကြည်သွားပါတယ်ဒါတွေမကပါဘူးသီလယူလိုက်ရင်သီလဖြူစင်သူလည်းဖြစ်သွားပါတယ်4ဝိဝေကတိတ်ဆိတ်ခြင်းစိတ်ငြိမ်ရာအရက်ကိုရွေးချယ်ရပါမယ်စိတ်ငြိမ်ရာအရက်ဆိုတဲ့နေရာမှာစိတ်ငြိမ်ရာအချိန်နဲ့စိတ်ငြိမ်တဲ့နေရာကိုဆိုလိုတာပါကို့အတွက်စိတ်ငြိမ်တဲ့အချိန်နဲ့စိတ်ငြိမ်တဲ့နေရာဖြစ်ရပါမယ်စာတွေကအတိုင်းဆိုရင်တော့ဒေါ်အရက်တောင်းအရက်ညနေတကောင်အချိန်ကိုဆိုလိုပါတယ်ဒါပေမဲ့အိမ်မှာနေရတဲ့သူတွေအတွက်ကတော့ဒေါ်အရက်တောင်းအရက်ညနေအချိန်မဟုတ်ပေမဲ့လည်းကိုယ်အတွက်စိတ်ငြိမ်ရာအရာနဲ့စိတ်ငြိမ်ရာအချိန်ဖြစ်ရင်ပြီးတာပါပဲမနက်စောစောအိပ်ရာထားဆိုရင်စိတ်ငြိမ်မှုနှစ်ခုရနေရများပါတယ်စိတ်ငြိမ်ုံနဲ့မကပါဘူးမနက်အိပ်ရာထားဆိုစိတ်ကလေးတွေကကြည်လင်နေတတ်ပါတယ်ဘယ်အာယုံတွေမှမတွေ့ရသေးတဲ့အတွက်စိတ်ကကြည်နေတာပါအာယုံတစ်တွေမတွေ့သေးတဲ့မနက်ပိုင်းမှာဆိုအကုသိုလ်ကမဝင်သေးပါဘူးအကုသိုလ်မဝင်သေးတဲ့အချိန်
အာယုံတွေမတွေ့သေးတဲ့အချိန်ကုန်တော့ပွားရတာအဆင်ပြေမယ်လို့ထင်ပါတယ်။မနက်ပိုင်းဆိုဖုံးလာတာဧည့်သည်လာတာတွေလည်းမရှိပါဘူး။ဖျားခံပဲဖြစ်ဖြစ်ကိုယ်အိမ်ခံပဲဖြစ်ဖြစ်ပွားများလို့ရပါတယ်။တချို့အိမ်တွေဆိုအတန်လုံးစနစ်နဲ့ဖျားခံကိုစိတ်ငြိမ်အောင်လုပ်ထားပါတယ်။ဒီလိုနေစရာမျိုးကတော့တရားအထုတ်သူတွေအတွက်တော့အဆင်ပြေတဲ့နေရာပါပဲ။ဥပမာကိုယ်ကုံတော့ပွားနေတဲ့အချိန်မိသားစုကတီဗီဖွင့်နေမယ်တချင်းဖွင့်နေမယ်ဆိုရင်အဆင်မပြေပါဘူးအဓိကကတော့ကို့အတွက်စိတ်ငြိမ်ဖို့ပါပဲ၅ကို့အတွက်ကြာရှည်ထိုင်နိုင်မဲ့ကိရိယာပုံကိုရွေးချယ်ရပါမယ်တမလင်ခွေပဲထိုင်တိုင်းကြုံကြုံပဲထိုင်တိုင်းကိုနဲ့တပ်ပရာတင့်ရင်ပြီးတာပါပဲထိုင်ပုံကိရိယာပုံကတော့တဦးနဲ့တဦးတပ္ပယအတင်ပုံချင်းတူမှာမဟုတ်ပါဘူးကိုနဲ့တပ္ပယအတင်နဲ့ကရိယာပုံကိုရွေးချယ်ရမှာပါတချို့အမျိုးသမီးယောဂီတွေဆိုတမလင်ချိတ်ထိုင်တာ3နာရီတောင်ထိုင်မှတ်နိုင်ပါတည်းဒီတော့ကိုနဲ့အစဉ်ပြေမဲ့ကရိယာပုံကိုရွေးချယ်ရမှာပဲခါကိုဖြောင်းဖြောင်းမတ်မတ်ထားပါခါမညွတ်ရပါဘူးခါညွတ်ရင်ဝေဒနာတွေတက်ပြီးကြာရှည်မထိုင်နိုင်ပါဘူးမျက်လုံးကိုမှိတ်ထားရပါမယ်ဒီနေရာမှာသခိုင်းပထမကန်းနာယုံဆရာတော်ဖရာကနာဘေးကြီးတေဘေးကြီးမဥခင်တရားကအရင်ဥအောင်စူးစား၍အာထုံစူးစား၍အာထုံလို့သုံးကောက်ဆိုပြီးပွားများဖို့မိန့်မှာထားပါတယ်ဆရာတော်ဖရာရဲ့ဩဝါဒလေးကကိုကိုကိုသတိပေးဆုံးပါတဲ့စကားလေးပါဗုဒ္ဓနုတ္တိနဲ့နာမည်ကြီးခဲ့တဲ့ဆရာတော်ဖျားဩဝါဒအတိုင်းမပွားခင်သုံးကောက်ဆိုလိုက်ဖို့ပါတတ်နိုင်ရင်ဆရာတော်ဖျားရဲ့ဩဝါဒလေးကိုရေးပြီးကိုယ်အိမ်ကမြင်သာတဲ့နေရာမှာချိန်ထားနိုင်ရင်လည်းကောင်းနေတာပါပဲဒါဆိုရင်အရဟံဂုဏ်တော်ရဲ့အနက်သုံးနက်နဲ့ဆက်ပွားလို့ရပါပြီအရဟံပူဇော်ထူးကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ွယ်အားရနိုင်ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအဲ့ဒီလိုပွားလိုက်တာနဲ့ကိုယ့်ရဲ့စိတ်ကလေးကဂုံတော်ရဲ့သဘောလေးစီမှာရှိနေရပါမယ်ဂုံတော်ရဲ့သဘောလေးစီမှာစိတ်ကကက်ကက်ရဲ့ရဲ့လေးကိုရှိနေရပါမယ်စိတ်ကိုဂုံတော်ရဲ့သဘောလေးစီမှာတေချာကပ်မထားနိုင်ရင်စိတ်ကအပြင်ထွက်ထွက်သွားတတ်ပါတယ်ဗုဒ္ဓနုတ္တိဘာဝနာရဲ့အလုတ်ဟာမနောကံရဲ့အလုတ်ပါဝစီကံရဲ့အလုတ်နှုတ်ရဲ့အလုတ်မဟုတ်ပါဘူးစိတ်တသက်နဲ့ပဲပွားရမှာပါသခိုင်းပထမကန်းနာယုံဆရာတော်ဘုရားကသမင်းကိုမှန်မှန်စားသလိုကမထမ်းကိုလည်းမှန်မှန်ထိုင်ရမယ်သမင်းစားတိုင်းကောင်းခြင်းမှာကောင်းမယ်စားရင်စားရင်နဲ့ကောင်းလာသလိုတရားအားထုတ်တိုင်းအမြဲကောင်းမနေနိုင်ပါဘူးအားထုတ်ရင်အားထုတ်ရင်နဲ့ပေတိတွေဖြစ်လာအောင်အာယုံထင်တတ်ပါတယ်တဲ့ဆရာတော်ဩဝါဒလေးကိုအာယုံပြုပြီးဂုံတော်ပွားတိုင်းတော့အမြဲကောင်းမနေနိုင်ပါဘူးကောင်းတဲ့အခါလဲကောင်းမယ်မကောင်းတဲ့အခါလဲမကောင်းနိုင်ပါဘူးကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပွားချင်သည်ဖြစ်စေမပွားချင်သည်ဖြစ်စေမှန်မှန်ပွားရမှာပါပဲပွားရင်ပွားရင်နဲ့ကောင်းလာပါလိမ့်မယ်ဂုံတော်ပွားလို့ရရှိလာတဲ့ပီတိဟာစမှုထိတ်ကျုံးမှဖြစ်တဲ့မင်းဖြစ်အဖြစ်နဲ့တော့မလဲနိုင်ပါဘူးတဲ့ဂုံတော်ပွားရင်ပွားရင်နဲ့ဂုံတော်ရဲ့အရာသာကိုတွေ့သွားမှာပါဂုံတော်ပွားဖို့မှလည်းဂုံတော်ရဲ့အရာသာကိုသိသွားမှာပါဟုတ်ကဲ့ပါရှင်အပိုင်းတုံးကိုဒီမှာပဲရန်နာပါရစေရှင်အပိုင်းလေးမှာပြန်ဆုံတွေ့ကြပါမယ်နာစင်ပေးခဲ့သူတို့ကြောင့်ချင်းစီကိုကျေးဇူးများရှိတင်ပါတယ်ရှင်